မင်္ဂလာတောင်ညွတ်မြို့နယ်တိမ်ပြူစေးရှိရှိရေမြောင်းတစ်ခုကိုဖေဖော်ဝါရီ16ရက်နေ့ကကလင်းရန်ကုန်းအဖွဲ့ကနေဦးဆောင်ပြီးပြည်သူအင်အား300ကျော်စီဗီဝန်ထမ်း40ကျော်တို့ကမနက်9နာရီကနေစတင်ကရေမြောင်းမှာပိတ်ဆို့နေတဲ့အမိုက်တွေကို2နာရီကျော်ကြာရှင်းလင်းခဲ့ကြပါတယ်အဆိုပါရေမြောင်းကို2019ခုနှစ်ဧပြီလကပြည်သူ့ရေပရဟိတအဖွဲ့တွင်နဲ့ပူးပေါင်းကပထမကြိမ်ရှင်းလင်းခဲ့ကြပူပါတယ်ဒီလိုရှင်းလင်းပြီး6လအတွင်းမှာစီကတ်မဲ့ဆွန့်ပစ်တဲ့အပိုက်တွေပြန်များလာပြီးတော့ရေမြောင်းတွေပိတ်ဆို့နေတာကြောင့်ဒုတိယကြိမ်ထပ်မံရှင်းလင်းရခြင်းဖြစ်တယ်လို့ကလင်းရန်ကုန်အဖွဲ့ကတာဝန်ခံကိုထူးမြတ်အောင်ကပြောပါတယ်ကိုရှင်ရဲ့နေရာလေးကိုရှင်နဲ့နောက်ဖေးလမ်းသားတွေဒီပြန်ပြီးရှုပ်ပွားနေတဲ့ရှင်းတယ်လို့ကျွန်တော်ကြည့်တဲ့အခါမှာဒီရေမြောင်းဒီပြန်ပြီးတော့အမိုက်တွေရှုပ်ပွားတယ်ရှုပ်ပွားတယ်ကြောင့်တချို့တွေကျွန်တော်တို့ပြန်ရှင်းမယ်လို့တင်တဲ့အခါမှာကျွန်တော်တို့ Facebook မှာတင်တဲ့အခါမှာတချို့တွေဆိုလို့ရှိရင်ပြောတယ်ပေါ့နော်အာဘာကြောက်ဒါကြောက်ပြန်ရှင်းတာလဲနံပါတ်ကြီးကျင့်လို့အဲ့လိုမျိုးတွေပြန်ပြောတဲ့ဟာတွေလည်းများစွာရှိရဲဒါပေမဲ့ကျွန်တော်တို့ဒီအဓိကကြီးတန်ရှင်းနေခြင်းပို့တန်ရှင်းနေလို့ဖြစ်တဲ့ကြောင့်တစ်ခါတည်းမရလို့ရှိရင်ကျွန်တော်နှစ်ခါနောက်ခါဆိုအဲ့လိုမျိုးတွေရှင်းမယ်ကျွန်တော်တစ်ချိန်ရင်တော့ကျွန်တော်တို့တန်ရှင်းတဲ့အခါနောက်ခါလေးလုပ်လာတဲ့အခါမှာတော့ဒါဆိုတန်ရှင်းရမယ်လို့ကျွန်တော်ယုံကြည်ချက်တစ်ခုနဲ့ပေါ့နော်ကျွန်တော်နောက်တစ်ခါပြန်ရှင်းခြင်းဖြစ်ပါတယ်ပေါ့နော်ဒါရရေးကော်မတီပဝင်းကျင်ထိန်းသိမ်းရေးနဲ့တန်ရှင်ရေးဌာနမင်္ဂလာတောင်ညွတ်မြို့နယ်တာဝန်ခံဦးမျိုးမင်းအောင်ကတော့ဒီလိုလူများစုပေါင်းရှင်းလင်းရတာကိုရေမြောင်းပေးပဝင်းကျင်မှာနေထိုင်တဲ့သူတွေလမ်းသွားလမ်းလာတွေတွေ့မြင်တဲ့အခါစိတ်ကမဲ့အမိုက်မစွန့်ပြစ်ဖို့ကိုနားလည်လာစေဖို့အသိပညာပေးတဲ့ပုံစံတစ်မျိုးဖြစ်တယ်လို့ဆိုပါတယ်ဟိုကျွန်တော်တို့ဒီမှာလက်ရှိမှာဟိုတိမ့်စီနေတဲ့လူတန်းစားတွေထဲမှာကျွန်တော်တို့ရဲ့ဒီလုံးဝအဖွဲ့အစည်းတွေမျိုးစုံနဲ့တကယ်ကိုတို့ဘယ်လိုပါမလဲဒီလောက်ကိုမလုံလွဲနေလို့ရတဲ့လူတွေပါဒါတွေကိုကြည်ပြီးတော့ရှက်ပြီးတော့ပေါ့နော်ကိုတိတရားကြီးနဲ့ကိုမပြစ်ဖို့ပါတော့ပြည်သူတွေကိုအဲ့လိုမျိုးလေးတော့နေသေးကြမှာလေရေမြောင်းပိပဝင်းကျမနေထိုင်တဲ့ဒေသခံတွေကတော့တိမ်ပြူရေမြောင်းဟာမင်္ဂလာတောင်ညွန်းလမ်းမတော်ကြောက်တရာစတဲ့မြို့နယ်တွေကနေပေါင်းစုံလာတဲ့ရေမြောင်းဖြစ်တာကြောင့်အခြားမြို့နယ်တွေကစွန့်ပစ်တဲ့အမိုက်တွေမျောပါလာပြီးတော့ဒီရေမြောင်းမှာပိတ်ဆို့လာတယ်လို့တိမ်ပြူရေမြောင်းအနီးတစ်ဝိုက်မှာနေထိုင်သူတချို့ကဆိုပါတယ်တချို့ကြတော့လည်းစီကန်းနဲ့ပြကြပါတော့တချို့ကြတော့လည်းဟိုဒီလိုပဲပြရမယ်ပြစ်သွားတဲ့လူလည်းရှိတာပေါ့အများနဲ့ဆိုတော့အမျိုးကပြောလို့လည်းမဖြစ်ဘူးလေအဖြစ်ဘူးဆိုတာကိုပြောလိုက်ရင်လည်းအများတချို့ကကြိုက်တယ်ဆိုကြတော့မကြိုက်ဘူးအဲ့လိုမျိုးပေါ့ရန်ကုန်တိုင်းဒေသကြီးမင်္ဂလာတောင်ညွန့်မြို့နယ်မှာတနေ့ကိုမိဖို့ကြောင့်သုံးဆွန့်ပြက်အမိုက်တန်းချင်း90ကျော်ထွက်ရှိတယ်လို့သိရပါတယ်ဒီမှာကတော့ဆွန့်ပြက်ပြီးဆိုပါ